ဒီဟာကြောင့်ဖြစ်တာ skin insect ကြောင့်ဖြစ်တာငင်းငင်းရယူထားတဲ့တိုင်းသားလက်နက်ကင်တွေဟာ coffee ဆိုင်ပြိုးရေးလုပ်ငန်းကိုလုပ်ကင်နေကြပြီးမဲ့ဈေးကွက်မရရှိတာပါဝယ်ယူမဲ့ကုမ္ပဏီတွေလာရောက်တာရေမရှိတဲ့ပြင်အစိုးရဌာနကအခုညီတွေကိုလည်းလိုအပ်နေတယ်လို့ဆိုပါတယ်တိုင်းသားလက်နက်ကင် DKBA အမှတ်903တရင်ကကြာရင်စိတ်ကြီးမျိုးနဲ့ကျိန်ချောင်းကျေးရွာနီး Arabic မျိုးစားအပင်3000စိုက်ပြိုးထားတယ်လို့ဒုတိယဘုံမှူးကြီးစော့ A1 ကပြောပါတယ်တိကျယူမဲ့လူကိုလည်းဘောကဒါတော့နေ့ကျလာယူရမယ်လို့ထွက်တော့ယူရမယ်ဆိုတာကတိလာပေးနေလို့လည်းမရှိသေးဘူးပြီးတော့ရင်းနှီးမျိုးနေမှုပေါ်နည်းနည်းပါးပါးလေးကိုအဲ့လိုမလိုက်ရင်းနှီးနေလို့လည်းမရှိသေးဘူးအဲ့ဒါအခက်ခဲလေးလားရှိတယ်ပေါ့နော်ပြာကြည့်တဲ့ကလာမဆက်တဲ့ရတာကောင်းပါပြီဒါမဲ့ပေါ်လာမယ်လို့တော့မျှော်လင့်တယ်ပေါ့နော်အနေထားလေးကိုလက်ရှိ DKBA အဖွဲ့ကစိုက်ပျိုးထားတဲ့ copy တွေဟာဈေးကွက်မရှိလို့မခုစွတ်တာကြောင့် copy အရေးသေးကျဆင်းနေတယ်လို့စိုက်ပျိုးရေးပညာရှင်တွေကဆိုပါတယ်ကော်ပီဈေးကွက်ဟာအရေးသေးကောင်းမွန်ရင်အလွယ်တကူရရှိနိုင်တဲ့အကြောင်းဈေးကွက်ပေါ်စိုးရိမ်ကြမလို့ဘူးလို့ပြောပါတယ်။ရေသေးကောင်းတဲ့ကော်ဖီကိုရပြီဆိုတာနဲ့ကျွန်တော်တို့ကဒီကပ်တက်စ်ပေါ့နော်ရေသေးတောက်သုံးမှုရေသေးစမ်းသပ်လိုက်တာနဲ့အဲဒီကပ်ပါတီးရဲ့နောက်မှာအာဈေးကွက်ကိုကြည့်နေတဲ့ဟိုဟာဒီကုန်တယ်တွေရှိနေတယ်။နော်ကုန်တယ်တွေကဒီကပ်ပါတွေကိုဘလောက်ဝယ်ချင်ပါလဲဆိုရယ် demand တွေတက်လာတယ်။အဲ့လိုဆိုဈေးကွက်ကအထွေထူးရှာစရာမလိုဘူး။တောက်သုံးမှုရေသေးကိုစမ်းလိုက်တာနဲ့အဲဒီဟိုဟာကိုကျွန်တော်တို့ဈေးကွက်ကရပြီးသားဖြစ်သွားမယ်။တိုင်းနာလက်နက်ကိုင်း KNU ဖွဲ့ကတော့ငင်းချမ်းရင်းနဲ့ဒေတာဖွံ့ဖြိုးရေးအထောက်အကူပြုကြေးရွာဝင်းမြူရေးစခန်းအာရှလန်းနီးမှာ9 A က KNU KLLAPC ကမြောက်ဒီခရိုင်ထိလိတော်ကြေးရွာမှာ20 A ကကိုဒေတာနဲ့ကန့်ညီတဲ့မြင်းနေမျိုး Robusta ကိုစမ်းသပ်စိုက်ပျိုးသွားမယ်လို့ဆိုပါတယ်။ကျွန်တော်တို့ထင်ပါတယ်ကျွန်တော်တို့ကရင်ပြည်နယ်မှာတော့ဒီကော်ဖီကိုထိထိရောက်ရောက်စိုက်ပျိုးတာမရှိသေးပါဘူး။ရှိသေးတဲ့အတွက်ကြောင့်မလို့ဒီစိုက်ပျိုးရေးပုံကိုတွေကလည်းပဲဒီမှာဖြစ်ထွန်းစီခြင်းပါလေဖြစ်ထွန်းစီခြင်းတဲ့အတွက်ကြောင့်မသူတို့အနေနဲ့စွမ်းကုန်တော့ကျွန်တော်တို့တွေတော့ပံ့ပိုးသွားမယ်လို့ကျွန်တော်တို့လည်းပဲယုံကြည်ပါလေအခုတည်းကလည်းပဲကျွန်တော်တို့ဘာမှလုပ်လို့သေးမရှိကျွန်တော်တို့မျိုးပင်အားအစားအခုဆိုလို့ဆိုရင်ဒီလိုကွင်းထဲရောက်တဲ့အထိမြင်းနူနယ်လာယူပေးတဲ့အဆင့်ထီတို့ဒါသူတို့အနေနဲ့စွမ်းစားတော့မှကျွန်တော်တို့ဆောင်ရွက်ပေးတာဖြစ်ပါတယ်ကင်းပြည်နယ်အနေနဲ့ coffee site A က9884 A ကရှိပြီး coffee ထုတ်လို့ရမှာအင်းကြီးကြီးနိုင်ငံတွေကပါဈေးကွက်လိုအပ်ချက်တွေရှိနေပါတယ် site ပြိုးသူတွေအနေနဲ့ရေသေးကောင်းမွန်မှုနဲ့ရေတွက်များများထုတ်လို့ဖို့လိုအပ်နေတာပါကမ္ဘာဈေးကွက်မှာရေသွေးမီကော်ဖီတတန်ကိုအမေရိကန်ဒေါ်လာ4500ကနေ5000ကျားဈေးရှိတယ်လို့ကော်ဖီပညာရှင်တွေကဆိုပါတယ်ကျွန်တော်ပြဖြိုးကြော်ပါခင်ဗျာ